အားလုံးပဲမင်္ဂလာပါဗျာကျွန်တော်ဒီနေ့ခေါင်းကိုက်ခေါင်းနာခေါင်းအုံပျောက်တဲ့နီလေးတင်ဆက်ပေးလိုက်ပါရခင်ဗျာခေါင်းကိုက်ခေါင်းနာခေါင်းအုံခေါင်းဝန်ထမ်းနဲ့ပတ်သက်တာတွေပျောက်ကင်းစေပါရခင်ဗျာအရင်ဦးဆုံးရေခွက်တသန်လေးတစ်ခွက်ကိုကိုက်ရေခွက်တသန်လေးတစ်ခွက်ကိုကိုက်ပြီးတော့နမောတတဘဂဝါတောအရဟတောတမန္တမုဒ္ဒတနမောတတဘဂဝါတောအရဟတောတမန္တမုဒ္ဒတနမောတတဘဂဝါတောအရဟတောတမန္တမုဒ္ဒတဗုဒ္ဓံတရဏံကဆာမိဓမ္မံတရဏံကဆာမိတံဃံတရဏံကဆာမိဒုတိယမိဗုဒ္ဓံတရဏံကဆာမိဒုတိယမိဓမ္မံတရဏံကဆာမိဒုတိယမိတံဃံတရဏံကဆာမိတတိယမိဗုဒ္ဓံတရဏံကဆာမိတတိယမိဓမ္မံတရဏံကဆာမိတတိယမိတံဃံတရဏံကဆာမိဆိုပြီးသုံးချိန်တတိယရွတ်မှာဖြစ်ပါတယ်ခင်ဗျာသုံးချိန်တတိယရွတ်ပါသုံးချိန်တတိယရွတ်ပြီးထိုကိုင်ထားတဲ့ရေကိုလက်ဖွာလေးနဲ့ဆုပ်ပြီးခေါင်းပုတ်ပေးပါခင်ဗျာခေါင်းကိုက်ခေါင်းဝန်ထမ်းတွေအမြန်တက်တာပါစေကောင်းကైကောင်းကైအမြန်ပျောက်ပါစေကောင်းကైအမြန်ပျောက်ပါစေဆိုပြီး3ကတတိပုံမှာဖြစ်ပါတယ်မြတ်3ကတတိပုတ်ပြီးတော့ထိုကောင်းကైပျောက်တဲ့စမပုံတော်လေးကို3မိနစ်တတိကြည့်ရပါမယ်ခင်ဗျာ3မိနစ်တတိကြည့်ပါခင်ဗျာ3မိနစ်နဲ့ကြည့်ပါခင်ဗျာဒါဆိုရင်3မိနစ်တတိကြည့်ပြီးတော့မိနစ်30အတွင်းတက်တာပျောက်ကင်းစေပါတယ်ခင်ဗျာ3မိနစ်ကြည့်ပြီးမိနစ်30အတွင်းတက်တာပျောက်ကင်းစေပါတယ်ခင်ဗျာအရင်ဦးဆုံးရေတန့်ခွက်ရေခွက်တစ်ခွက်တန်းတန်းလေးကိုကင်ထားမယ်ကင်ပြီးတော့နမောတတ3ကျင်ရွတ်တရဏဂုံ3မှာ3ကျင်ရွတ်3ကျင်တတိရွတ်မှာဖြစ်ပါတယ်ခင်ဗျာ3ကျင်ရွတ်ပြီးတော့ထိုရေကလက်ကလေးနဲ့ယူပြီးတော့ခေါင်းကိုပုံပါမယ်ခေါင်းအမြန်ခေါင်းကဲ့အမြန်တက်တာပါစေခေါင်းအမြန်တက်တာပါစေဆိုပြီးတော့မိမိဖြစ်နေဝန်တာပေါ်မူတည်ပြီးယူပါခင်ဗျာကောင်းကင်မြန်တက်တာပါစေဆိုပြီး3ချိန်တတိယရုပ်3ချိန်တတိယပုတ်ပြီးတော့တက်ချလိုက်ပါတက်ချပြီးရင်တော့ထိုကောင်းကင်ပြောက်စမပုံတော့3မိနစ်တတိကြည့်ပါ3မိနစ်တတိကြည့်ပြီးရင်တော့နိုင်ရမဲ့မိနစ်30အတွင်းတက်တာပျောက်ကင်းစေပါတယ်ခင်ဗျာကျွန်တော်ကိုယ်တိုင်လည်းကောင်းကင်ခေါင်းဖြစ်တဲ့လေဒုတိယမလို့ထိုနေ့တိုင်းလောက်တာအဆင်ပြေပါတယ်ခင်ဗျာပေါင်းစင်ရောင်းရင်လေထိုနေ့တိုင်းပြောကြည့်ရသူသူတို့တွေအဆင်ပြေတယ်ဆိုတော့ကျွန်တော်တင်ဆက်ပေးလိုက်ခြင်းဖြစ်ပါတယ်ခင်ဗျာအားလုံးပဲခေါင်းအုံခေါင်းငါခေါင်းကဲ့ပျောက်ကြပါစေဗျာ